ပြောချင်တဲ့စကားရေအရင်များနေဒီနေ့လေဒီနေ့ TikTok မှာဗီဒီယိုဖိုင်တစ်ခုတွေ့ရဲ့အဲ့ဒီဗီဒီယိုဖိုင်ကဘာပြောလဲဆိုတော့ကိုရီးယန်အမျိုးသမီးတစ်ယောက်ထင်းနဲ့သူကဒီနေ့ date သွားတာပေါ့သူ date သွားတဲ့အချိန်မှာအကောင်လေးတစ်ယောက်နဲ့တွားပြီးတော့ date တယ်ကွာစကားရေပြောတယ်ပေါ့တယောက်နဲ့တယောက်နေလာကြတဲ့အဲ့အချိန်မှာအကောင်လေးသူပြောရပေါ့နော် Who are my competition with ပေါ့သူပြောချင်တာငါနဲ့အတူတူနေကို like နေတဲ့ကောင်လေးကဘသူတွေလဲငါဘယ်ကောင်လေးနဲ့ပြိုင်ပြီးတော့နေကို like ရမှာလဲပေါ့အဲ့အချိန်မှာအကောင်မလေးကဘာပြောလိုက်လဲဆိုတော့ဘယ်ကောင်နဲ့မှနေကငါ့ကိုပြိုင်ပြီး like ရမှာမဟုတ်ဘူးနင် competition လုပ်နေတဲ့သူကငါနင်ဘသူနဲ့ပြန်ရမှာလဲဆိုတော့ဘယ်ကောင်နဲ့မှပြန်ရမှာမဟုတ်ဘူးငါနဲ့ပြန်ရမှာငါထက်ကိုနင်ပိုတော်လားငါဘဝရဲကိုနင်ဘာပိုကောင်းတာယူဆောင်လာနိုင်လဲအဲ့ဒီပေါ်ကြည့်ပြီးနင်ကငါနဲ့ပြန်ရမှာနင်ငါထက်တော်နေမှာငါနင်ကိုဒိတ်မှာအဲ့လိုပုံစံမျိုးကွာအဲ့လိုပြောပြီးမှအဲ့မျိုးတမီးကပြန်ခဲ့တယ်ပေါ့အဲ့ချိန်မှာ तू ကပြန်လာတဲ့ချိန်မှာ तू အတွေ့အကြုံလေးကို तू TikTok ရိုက်တာဗီဒီယိုက blue လုံးဝ million နဲ့ million 10 million လောက်ရှိရလုံးဝအရှမ်းခေါ်ထားပါအဲ့ဗီဒီယိုကတိနာလည်းတွေ့လိုက်တယ်အဲ့မှာကတိနာဘာစဉ်းစားမိလိုက်လဲဆိုဟာဟုတ်တယ်ဟာဟုတ်တယ်ငါတို့လေဘယ်တော့မှလေကြောက်ကြတယောက်ကိုတွားဒိတ်ပြီးဟေးဆိုကိုယ်လာဒိတ်တဲ့လူတွေတည်းကနေတော့ဟိုဘယ်တယောက်အဆင်ပြေမလဲမသိဘူးဒီတယောက်ကတော့ဒါမျိုးဒီတယောက်ကတော့ဒါမျိုးဒီတယောက်ကတော့တစ္ဆာရှိတယ်ဒီတယောက်ကတော့ပတ်စံရှိတယ်ဒီတယောက်ကတော့တော့အဲ့လိုမျိုးလေးပေါ့နော်ကိုယ်လာကြိုက်တဲ့လူတွေတည်းကဟာလေးတွေရွေးပြီးတော့မှကြိုက်နေကြရပ်ပါတော့ကောင်မလေးတွေရဲ့ကိုလည်းအခုမှဒီကိစ္စကိုတကယ်ကိုကွန်းတွေ့မြင်တာဗောနော်စဉ်းစားကြည့်ကွာကိုထတ်တောင်မတော်တဲ့ယောက်ျားတယောက်ကိုလောက်တောင်မလုံနိုင်တဲ့ယောက်ျားတယောက်ကိုလောက်တောင်ပတ်စံမရှာနိုင်တဲ့ယောက်ျားတယောက်ကိုလောက်တောင်မှာစိတ်ကမရှိတဲ့ယောက်ျားတယောက်ကိုလောက်တောင်မှာအဆင်တန်မရှိတဲ့ယောက်ျားတယောက်ကိုကိုကဘာလို့ဒိတ်နေရမှာလဲကိုကဘာလို့ဒိတ်ရမှာလဲကိုကဘာလို့တွဲရမှာလဲကိုကဘာလို့ကြိုက်ရမှာလဲဟုတ်တယ်မလားယောက်ျားလေးဆိုရင်ကြည့်လိုက်ယောက်ျားလေးဆိုရင်သူတို့ကြိုက်တဲ့ကောင်မလေးလေးဆိုရင်လေမလေး body လေးဆိုရင်လာနေမှာမျက်နှာလေးဆိုရင်လေဟိုလူရှိတူရှိရောက်တွားရင်လုံးဝကွာဒါငါကောင်မလေးဆိုပြီးတော့မှဂုံယူပြီးပြရလာအောင်ဟိုစင်ပြေနေမှာပြချင်နာပြီးဆိုရင်အဆင်တန်ကြည့်လိုက်ပြီးဆိုလေငါကောင်မလေးကပညာဓာတ်ပြီးတော့ငါကောင်မလေးကပဆန်တလဝင်ဝင်ဘလောက်ရှာနိုင်နေငါကောင်မလေးကဘာငါကောင်မလေးညာဆိုသူတို့ယောက်ျားချင်းချင်းကြောအဲ့လိုကောင်မလေးလေးရှင်ပြီးကြွားနေကြသူတို့ they behave ဆိုရင်လေသူတို့ date ပြီးဟေးဆိုသူတို့ကြိုက်တဲ့အချက်တွေရှိရဲ့ကောင်မမှသူတို့ date တာနော်ဒီကောင်မလေးတနာလိုက်တာလာလည်းမလာဘူးဒါပေမဲ့ငါကူညီချင်လိုက်တာဆိုပြီး date တဲ့ကောင်မြင်ဘူးလားရှင်းလည်းရှိမယ်ကွာရှင်းလည်းရှိမယ်ရှင်းလည်းရှိမယ်ဒါပေမဲ့ယောက်ျားလေးတွေကအဲ့လိုမိန်းကလေးတွေကအဲ့လိုမဟုတ်ဘူးမိန်းကလေးတွေကလေကိုယ်လည်းကြိုက်တဲ့ကောင်ဆိုရင်လေအထက်ကမှသူကဒါတော့အဆင်မပြေဘူးငါကူညီပေးလိုက်မယ်အဲသူကလေတနာပါတယ်ငါကယ်တင်ပေးလိုက်မယ်ဘာလဲပါ mindset တွေလဲအဲ့ mindset တွေကိုပြင် okay ကိုနေရကိုတိကိုထက်မှမတော်ဘူးကိုထက်မှမတတ်ဘူးကိုလောက်မှမတော်ဘူးလဲပဲသူမနေဘူးဆိုရင်တွေးဖို့မစင်စားနဲ့ဒိတ်ဖို့မစင်စားနဲ့စော်ခဲရရှောင်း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 ကဲအခုလမ်းရိုက်လိုက်တဲ့ဖုန်းထဲကနေနော် okay အဲ့တော့ဘလို့လူတွေဒိတ်ရမှာလဲကိုကိုနေရကောင်းတစ်ခုကိုခေါ်ဆောင်သွားနိုင်တဲ့လူမျိုးဒိတ်ကိုထက်ตาနေတဲ့လူမျိုးဒိတ်เนาะအဲ့ဒါမှာကိုဘွားအမြင့်ကိုရောက်မှာ okay အဲ့အမပြောတာမန်းနေနင်တို့အတိုင်းပဲလောက်ကြเนาะကိုယောက်ျားတယောက်ကငါဘဒူနဲ့ပြန်နေဘဒူနဲ့မှပြန်ရအောင်ငါနဲ့ပဲပြန်ရမှာနင်ငါအထက်တော်လားနင်ငါဆက်တက်လားနင်ငါထက်ပတ်ဆန့်ရှာနိုင်လားနင်ငါလောက်စီကန့်ရှိလားနင်ငါလောက်စင်တန်ရှိလားနင်ငါလောက်ပညာတတ်လားအေးအဲ့လိုမဟုတ်ဖန်နေတော့ငါ့ကိုဒိတ်ဖို့လားမစူးစမ်းနဲ့အဲ့လို mindset မျိုးထားကြာလားကြာလားကြာလားတိုင်း